မဲခင်ပြည်သူအနေနဲ့မြန်မာစစ်ကောင်စီရဲ့ငွေကြေးစီးဆင်းမှုအပေါ်မှာပြစ်မှတ်ထားအရေးယူဖိအားပေးရာတွေတိုးလှုပ်လာနေပါတယ်။အာဏာသိမ်းနှစ်နှစ်ပြည့်နှစ်ပတ်လည်မှာမြန်မာစစ်ဗိုလ်ချုပ်တွေပေါ်မှာတံခတ်ပိတ်ဆို့မှုတွေတိုးလာပြီးမဲ့လေမြန်မာစစ်ဗိုလ်ချုပ်တွေကတော့မပြောင်းလဲတဲ့အကြောင်း VOA သတင်းတောက် Veronica Belderes Iglesias ရဲ့သတင်းပေးပို့ထားတာကိုကိုငင်းချက်ကတင်ဆက်ထားပါတယ်ရှင်။မြန်မာနိုင်ငံမှာအာဏာသိမ်းပြီး10ရက်အတွင်းမှာပဲမြန်မာစစ်ဗိုလ်ချုပ်တွေအပေါ်တံခတ်အရေးယူတဲ့အမိန့်ကိုသမ္မတဘိုင်ဒန်အစိုးရကထုတ်ပြန်ခဲ့ပါတယ်။2023ခုနှစ်အတွက်ပြဋ္ဌာန်းလိုက်တဲ့အမေရိကန်အမျိုးသားကာကွယ်ရေးအဥပဒေမှာဆိုရင်လဲဘာမာအဥပဒေကိုပြင်ဆင်ချက်နဲ့ထည့်သွင်းပြဋ္ဌာန်းခဲ့ပါတယ်။ဒီဥပဒေကိုအောက်လွှတ်တော်အမတ် Gregory Meek ကတင်သွင်းခဲ့တာပါ။ဒီဥပဒေဟာပါတီ၂ရက်လုံးကထောက်ခံပြီးမြန်မာစစ်တပ်ကိုတာဝန်ခံမှုရှိလာစေဖို့ပြစ်မှတ်ထားတံခတ်အရေးယူမဲ့ပြည့်ပြည့်စုံတဲ့ဥပဒေတစ်ခုပါ။အခုဇန်နဝါရီလအထိလူစုစုပေါင်း84ဦးနဲ့အဖွဲ့အစည်းပေါင်း29ဘွဲ့ကိုအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကပိတ်ဆို့တန်းခတ်ခဲ့ပါတယ်။စစ်ကောင်းဆောင်တွေကိုထောက်ပံ့သူတွေလက်နက်ကုန်သည်တွေနဲ့စစ်တပ်နဲ့ဆက်နွယ်တဲ့စီးပွားရေးသမားတွေကိုပြစ်မှတ်ထားတာပါ။မြေပြင်မှာတော့စစ်အစိုးရဟာအာဏာသိမ်းဆန့်ကျင်သူတွေကိုနှိပ်ကွပ်ဖြိုခွဲနေဆဲဖြစ်ပြီးတော့နိုင်ငံတကာကဝိုင်းပယ်ထားပေမဲ့လည်းဝင်ငွေရအောင်ရှာနေဆဲပါ။အမေရိကန်နဲ့နိုင်ငံတကာဖိအားတွေမရှိရင်အခြေအနေတွေပိုဆိုးနိုင်တဲ့အကြောင်းနိုင်ငံတကာလေးလာရေးနဲ့မဟာဗျူဟာဌာန CSIS ကလေးလာသူအရင်မာဖီကအခုလိုပြောပါရယ် It allows things to flourish like military ညကိုရီးယားရုရှားနဲ့ဘီလာရုရှ်နိုင်ငံတွေနဲ့စစ်လက်နက်ကုန်သွယ်ရေးတိုးလာပါတယ်မွေးစေဝါရောင်းဝယ်မှုတွေလည်းတိုးလာမှာပါဒီနိုင်ငံမှာအကြမ်းဖက်မှုတွေဖြစ်လေရှိပြီးတော့တိုင်းပြည်ဟာပြိုကွဲမဲ့အခြေအနေရောက်နေပါပြီအတိုက်ခံတွေကိုထောက်ပံ့ရမှာလဲစိန်ခေါ်မှုတွေရှိနေတယ်လို့ American ငြိမ်းချမ်းရေး Institute ကအကြီးတန်းအကြံပေး Priscilla Club ကအခုလိုရှင်းပြပါရယ်The neighboring countries do not allow အင်းဒီချင်းနိုင်ငံတွေကလည်းတခြားနိုင်ငံတွေကိုထောက်ပံ့မှုလမ်းကြောင်းမဖွင့်ပေးပါဘူး။အာဏာသိမ်းဆန့်ကျင်သူတွေလက်ထဲပစ္စည်းထောက်ပံ့မှုတွေတိုက်ရိုက်မပေးနိုင်ဘူးဆိုရင်အမေရိကန်အစိုးရအနေနဲ့တခြားနိုင်ငံတွေရှာရပါတယ်။အဲ့ဒါတွေကမလွယ်ပါဘူး။ဒုက္ခတွေထောင်ပေါင်းများစွာနဲ့အိုးအိမ်ဆုံးခွာပြေးခဲ့ရတဲ့စစ်ဘေးရှောင်တွေအနေနဲ့ထောက်ပံ့မှုတွေရကြပါတယ်လို့လူ့အခွင့်အရေးအဖွဲ့တစ်ခုဖြစ်တဲ့ Fortify Right ကဂျွန်ကွင်းလီတက်ကအခုလိုပြောပါတယ် The United States government is also providing aid and assistance အမေရိကန်အစိုးရအနေနဲ့နေဆက်တလျှောက်အကူအညီနဲ့အထောက်ပံ့တွေပေးနေပါတယ်ဘင်္ဂလားဒေ့ရှ်ဆိုရင်လည်းရိုဟင်ဂျာဒုက္ခသည်တွေကိုအမေရိကန်မှာပြန်လည်အခြေချရေးအစီအစဉ်အသေးလေးတွေစနေပါပြီစစ်ကောင်စီကလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲကျင်းပပေးမယ်လို့ကတိပေးထားပေမဲ့လည်းဘယ်အချိန်ကျင်းပမလဲဆိုတာကတော့မသေးကြသေးပါဘူးအမေရိကန်နဲ့တခြားဒီမိုကရေစီနိုင်ငံတွေအနေနဲ့တရားဝင်မှုမပေးဖို့တကြွလှုပ်ရှားသူစာဗီတာပန်ဒွေးကတတိပေးလိုက်ပါတယ် and that means that not providing ရွေးကောက်ပွဲစောင့်ကြည့်တာတွေနှီးပညာပိုင်းဆိုင်ရာအကူအညီတွေမပေးဖို့ဆိုလိုတာပါမြမရေနံနဲ့သဘာဝဓာတ်ငွေလုပ်ငန်းကိုအမေရိကန်အနေနဲ့အ мян ဆုံးပိတ်ဆို့အရေးယူဖို့နဲ့လူသားချင်းစာနာမှုအကူအညီတွေကိုအစိုးရလမ်းကြောင်းတွေကဖြန့်ဖြူးတာမျိုးမဟုတ်ဘဲလူမှုအဖွဲ့အစည်းကွန်ရက်တွေကတစင်ဖြန့်ဖြူးဖို့ပန်ဒွေးလိုတကြွလှုပ်ရှားသူတွေကတောင်းဆိုထားပါတယ်ခင်ဗျာ